ကိုဗစ်အမိန့်ညွှန်ကြားချက်တွေကြောင့်ပြည်သူတွေမဲပေးခွင့်မဆုံးရှုံးစေဖို့နဲ့ကေယောဂါကူးစက်ခြင်းအန္တရာယ်ကနေလုံခြုံစိတ်ချရစေဖို့လိုအပ်တဲ့အစီအမံတွေကိုဘယ်လိုဆောင်ရွက်ထားရလဲဆိုတာပြည်သူတွေကိုရှင်းရှင်းလင်းလင်းအသိပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကိုပြည်ခိုင်ပြိုးပါတီအပါအဝင်နိုင်ငံရေးပါတီ22ပါတီကအိတ်ဖွင့်ပေးစာပေးပို့ပြီးတိုက်တွန်းခဲ့ပါတယ်ဇော်လိုင်30ရက်နေ့ရက်စွဲနဲ့ပေးပို့တဲ့အဲ့ဒီအိတ်ဖွင့်ပေးစာမှာကိုဗစ်နဲ့ပတ်သက်တဲ့အမိန့်ညွှန်ကြားချက်ကြေညာချက်အလုံးရဲ့အနှစ်ချုပ်မှာလူ15ဦးဖြစ်စေ15ဦးထက်ပို၍ဖြစ်စေစုဝေးခွင့်မပြုရတက်နိုင်သမျှလူစုလူဝေးရှိရာနေရာတွေကိုမလိုအပ်ဘဲလုံးဝမသွားဖို့တဦးနဲ့တဦးတက်နိုင်သမျှခက်ခွာခွာနေထိုင်ဖို့ဖြစ်နိုင်မှာက6ပေအကွာမှာနေထိုင်ဖို့အပြင်ထွက်တိုင်းလူစုလူဝေးရှိရာသွားတိုင်းပါးစပ်နဲ့နှာခေါင်းဆေးစနစ်တကျမပြတ်မကွက်တက်ဆင်ဖို့စတဲ့အချက်တွေဖြစ်တယ်လို့ဦးစွာရေးသားထားပါတယ်ဆလဘီအမိတ်ညညာချက်တွေကိုတိတိကျကျလိုင်းနာရမယ့်ပြည်သူတွေအတွက်နိုဝင်ဘာလ8ရက်နေ့မှာမဲယုံကိုလာရောက်မဲပေးဖို့ဖြစ်နိုင်ခြင်းအလွန်နည်းပါပြီ။မဲယုံဖွင့်ချိန်မနက်6နာရီကနေညနေ4နာရီအထိစုစုပေါင်းရရှိတဲ့အချိန်မိနစ်600လူတဦးကိုမဲပေးချိန်10မိနစ်နှုန်းတွက်ချက်ပါကလူ600သာမဲပေးနိုင်မှာဖြစ်ကြောင်းထောက်ပြထားပါတယ်။ဒါအပြင်ဆန္ဒပြုလွှာကင်တွေတာတစိတုံးကင်တွေတာမဲပေးပြီးကြောင်းအမှတ်သားပြုတာတွေအတွက်စေကျော်တန့်စင်ချိန်တမတ်အကွာဝေးအတိုင်းဆောင်ရွက်ချိန်တို့ကိုတွက်ချက်ပါကတနည်းတာအတွင်းမဲယုံတယုံမှာလူ600မဲပေးဖို့ကတော့အခက်ခဲဖြစ်နိုင်တယ်လို့လည်းထောက်ပြထားပါတယ်။ဒါကြောင့်မဲဆန္ဒရှင်600အထက်ရှိတဲ့1000အထက်နဲ့2000အထက်မှာရှိတဲ့မဲယုံတွေမှာမဲပေးခွင့်ဆုံးရှုံးတာတွေနဲ့ရုံးရင်းဆန်ခတ်ဖြစ်မှုတွေပေါ်ပေါက်လာနိုင်တယ်လို့အိတ်ဖွင့်ပေးစာထဲမှာပါရှိပါတယ်။ဒါကြောင့်ရွေးကောက်ပွဲကော်မရှင်အနေနဲ့15ချက်နဲ့အညီကျင်းပပြီးပြည်သူဆန္ဒနဲ့ကိုက်ညီတဲ့ရလက်ထွက်ရှိစေရမယ်လို့ကတိပေးကြွေးကြော်ယူနဲ့မလုံလောက်ပဲမဲဆန္ဒရှင်ပြည်သူတွေမဲပေးခွင့်မဆုံးရှုံးစေဖို့နဲ့ကယောဂါကူးစက်ခြင်းအနေရကနေလုံခြုံစိတ်ချရစေဖို့လိုအပ်တဲ့အစီအမံတွေကိုဘယ်လိုဆောင်ရွက်ထားရလဲဆိုတာပြည်သူတွေကိုရှင်းရှင်းလင်းလင်းအသိပေးဖို့တိုက်တွန်းတယ်လို့အိတ်ဖွင့်ပေးစာမှာပါရှိပါတယ်ဒါပြင်ရှင်းလင်းလွယ်ကူစိတ်ချရတဲ့အစီအမံတွေမရှိရင်ဖြစ်စေအချိန်မီပြည်သူလူထုကိုအတိပေးရှင်းလင်းနိုင်ခြင်းမရှိလို့ဖြစ်စေပေါ်ပေါက်လာနိုင်တဲ့အကျိုးဆက်တွေအတွက်ပြည်သူလူထုမှာတာဝန်ရှိမှာမဟုတ်ဘူးလို့လည်းအိတ်ဖွင့်ပေးစာထဲမှာအတိပေးထားပါတယ်။အခုလိုအိတ်ဖွင့်ပေးစာပေးပို့တာဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်စေဖို့ကိုဗစ်ကိုအကြောင်းပြပြီးတော့တစုံတရာပြဿနာတွေဖြစ်လာမှာကိုမလိုလားတဲ့အတွက်ဖြစ်တယ်လို့ပြည်သူ့ကျန်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဗဟုအလုံးအမှုဆောင်ကော်မတီဝင်ဦးတောင်းအေးကပြောပါရစေ။အဓိကတော့ဗျာဟိုပေါ့နော်ဟိုလွတ်လပ်ပြီးတရားမျှတတဲ့ရုပ်ကောက်ပွဲဖြစ်စေဖို့ပါပဲ။ဟုတ်အဲအားလုံးပုံပြီးတော့ပြောမယ်ဆိုရင်တော့အဲ့တော့ဒီကိုဗစ်ကိုအကြောင်းပြပြီးတော့တစုံတစ်ခုဟိုပြဿနာတွေဖြစ်လာမှာကိုလည်းမလိုလားဘူးဗျာ။နော်နောက်တစ်ခုကအဲ့ဒီပုံမူတည်ပြီးတော့ခုနရတဲ့ရတဲ့ပြီးရင်ပြီးတဲ့လူတွေကိုပြည်သူကညမှန်တကယ်ရွေးချယ်မပေးနိုင်တဲ့အနေအထားမျိုးလည်းဖြစ်သွားမှာစိုးရိမ်နေဗျာအဲခြုံပြောရရင်တော့ခုနဟိုတရားမျှတတဲ့ရွေးကောက်ပွဲပေါ့နော်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဥပဒေနဲ့အညီမှန်မှန်ကန်ကန်လုပ်စီနိုင်ဖို့ပါပဲအခုဒီမှာတော့ဟိုဖော်ပြထားပြီးသားဖြစ်တယ်လေဆိုတော့အဲ့ဒီအထိရောက်သွားမယ်ဆိုရင်ခုနအဓိကဟိုကင်တွယ်ရမယ်လူကြီးမစုရုံးအောင်ဆိုတဲ့ပြဿနာကိုဘယ်လိုကင်တွယ်မလဲပေါ့နော်တကူကမဲပြီးတဲ့ဒီ position ကလည်းပဲအဲဟိုတက်တိုက်တက်တိုက်ပြီးသွားလို့မရပဲနဲ့သူကခုနဒီ social distancing အရာပေါ့နော်အဲတန်းစီရတာဒီတယောက်မှတယောက်အဲ့ဒီလိုမျိုးပေါ့နော်ဆက်ချက်တွေများသွားမယ်ဗျာဒါကတော့မဲပြီးတဲ့အချိန်မှာဖြစ်နိုင်တဲ့အဲပြဿနာအကျဉ်းချုပ်ပေါ့နော်အဲ့တော့မဲမပြီးနိုင်ရင်ကျတော့ဗာပြဿနာတက်လာလဲနိုင်တယ်ဆိုတော့ခုနလူဆူဆူဟောပြောမှုမရတဲ့ခါကျတော့ဒီမဲ့ဆက်စည်းရုံးမှုကိစ္စတွေမှာကျန်တဲ့ပါတီတွေကဘယ်လိုမှခုနလူလူနဲ့တွေ့ပြီးတော့မဲ့ဆက်စည်းရုံးမှုကိုလက်တွေ့မဆောင်ရနိုင်ဘူးပေါ့ဗျာအဲ့တော့ဟိုဒီအနိုင်ရပါတီလက်ရှိရှိနေတဲ့ပါတီကတော့လက်ရှိအစိုးရရဲ့ပါတီဖြစ်နေတာဖြစ်တဲ့အတွက်နောက်လက်ရှိပါတီအကြီးအကဲတွေကလည်းပဲခုနမီဒီယာပေါင်းစုံတုံးပြီးတော့ဟုတ်ပလားဒရင်းစာရော TV ရောဒီ website ကော Facebook ကောဒါတွေတုံးပြပြီးတော့ဒါဆောင်ရနေတယ်ဆိုတော့အခွင့်အရေးကလုံးဝကိုတစ်သက်ဆောင်းနေဖြစ်နေတာပေါ့လေဒီဟာကခုနပြောဆိုကိုဗစ်ကာလကိုတောက်လျှောက်ဒီ15ရက်တကြိမ်တိုးသွားလို့အဲယူရိုပုတ်ကာလအထိရောက်သွားမယ်ဆိုရင်တော့ဟိုနောက်အခွင့်အရေးဟာဟိုဖွဲ့ကြီးကိုချီဟာဥတွေတိုင်းမဖြစ်တော့ဘဲနဲ့ဟုတ်လားနော်ဟိုအခွင့်တာတဲ့လူကတာပြီးနားတဲ့လူကနားသွားမယ်နေတာဖြစ်နေတာပေါ့ဗျာ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာတတိယအကြိမ်ဖြစ်ကျင်းပမယ့်2020ပြည့်နှစ်ရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာ10ရက်နေ့မှာကျင်းပမယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာထားပြီးမဲပေးခွင့်ရှိသူ38တန်းကျော်ရှိတယ်လို့သိရပါဗျ။